အားလုံးမင်္ဂလာပါကျွန်တော်ဒီမနေ့ Instagram မှာ Smith က DJ Khaled ကိုပေးတဲ့ဖက်နက်ဘူးကြီးကိုအရန်သဘောကျလို့ information sharing ပြန်လုပ်မှာပါ Smith ကဒီတစ်ပတ်တင်းလာနေ့ကသူ့ရဲ့ documentary ဆန်ဆန်ရုပ်ရှင်ကားဖြစ်တဲ့ Bel-Air ကိုထုတ်ခဲ့ပါတယ်အဲ့ဒီရုပ်ရှင်ကားရဲ့ promo material အနေနဲ့ဒီ sneaker collection sneaker စုတဲ့နေရာမှာနာမည်အရန်ကြီးတဲ့ DJ Khaled ကိုဒီဖက်နက်ဘူးကြီးပေးခဲ့ပါတယ် Let's watch it First impression အနေနဲ့ကတော့ဒီဘူးကြီးကနည်းနော်ဘူးကြီးမဟုတ်ပါဘူးဘူးရဲ့အပေါ်မှာလည်းဒါဒီရုပ်ရှင်ကားရဲ့ poster ပါပါတယ်အဲဒီထဲမှာ Smith က Jordan 1 mid 10 gang ဝတ်ထားတယ် Look at his package look တော်မိုက်တယ်ဗျဘူးဒီတကားကလည်းဒါ Smith ရဲ့အိမ်ရဲ့တကားနဲ့အတူတူပါဖနက်ဘူးကိုဖွင့်လိုက်တာနဲ့ဒီရုပ်ရှင်ကရဲ့ title song လာနေပြီပေါ့ Okay ဒါကတော့ Jordan 1 mid 10 gang ပါ10 gang ကိုမှဒါက Friends and Family Edition ဖြစ်ဖို့များပါတယ်ဘာဖြစ်လို့လဲဆိုတော့ leather quality ကပုံမှန်ထက်အများကြီးပိုကောင်းနေတာကိုကျွန်တော်မြင်နေရပါတယ် Bel-Air ဒီမှာတော့ best shot ဘလုံးပါပါတယ်ဒီဘူးကြီးကိုကျွန်တော်သဘောကျနေတယ်ဗျနည်းနည်းတော့ဘူးကြီးမဟုတ်ဘူးတော်တော်လေးမိုက်တယ်မပြီးသေးဘူးဘေးမှာအန်ဆွဲတစ်ခုထပ်ပါသေးတယ်ဒီအန်ဆွဲထဲမှာတော့ snapback တစ်လုံးပါတယ်ပြီးရင်ဘေးမှာ shoe care ဆိုတဲ့ဘူးတစ်ခုပါတယ်ဘေးမှာထွက်နေတဲ့အစကိုကြည့်လိုက်တာနဲ့ဒီ shoe care ထဲမှာက crab product တွေဖြစ်ဖို့ 100% လောက်ပြကြပါတယ် Still shout to Philly Still yo Will Smith Bel-Air Thank you so much ဘူးကြီးတပူတော့ရလိုက်တော့ဆိုဘူးOkay ဒါကတော့ Jordan 1 mid 10 gang ပါဘာဖြစ်လို့ဒီဗီဒီယိုထဲမှာ10 gang ကိုသုံးထားတယ်ဘာဖြစ်လို့ DJ Khaled ကိုဒီဖက်နဲ့ပေးတယ်ဆိုတာကတော့ဒီဗီဒီယိုကြည့်ပြီးမှပဲသိမှာပါအဓိပ္ပာယ်တစ်ခုခုပါဖို့များပါတယ်ဘာဖြစ်လို့လဲဆိုတော့ဒါက mid ပါ mid ဆိုရင်လူရတိတ်မသွင်းညင်ကြရဲ့ sneaker head တွေအတိုင်းဝိုင်းထဲမှာ DJ Khaled လို့လူမျိုးကို Jordan 1 mid ပေးတယ်ဆိုတာကနည်းနည်း I don't know စမ်းတယ်ပေါ့ဒီဖက်နဲ့မှာအဓိပ္ပာယ်တစ်ခုခုပါဖို့များပါတယ်ကျွန်တော်တို့ရုပ်ရှင်ကားကိုကြည့်ပြီးမှပဲသိမှာပါဘယ်လိုဖြစ်ဒီဘူးကြီးရဲ့ဒီ Friends and Family Edition တစ်ခုကိုဘယ်လို packaging လုပ်ပြီးဘယ်လိုပို့ရတယ်ဆိုတာရေကိုကျွန်တော်ကပြန် share တဲ့သဘောပါပဲကျွန်တော်ဒီဘူးကြီးကိုတော်တော်သဘောကျနေရလဲပါပါတယ်ကျေးဇူးတင်ပါတယ်ကြည့်ပြီးတဲ့အတွက် Another one